ားလုံးပဲမင်္ဂလာပါ Happy New Year ပါလို့เนาะကျမတို့အဲဒီနှစ်သက်မှာအရောက်စီတိုင်းဘုရားသခင်ရဲ့ကြီးစုတော်ကြောင့်ကျမတို့ဝမ်းမြောက်စွာနဲ့နှစ်သက်ကိုဝင်ခွင့်ရတယ်เนาะဒီနေ့ဘုရားသခင်ကြီးစုပြုမှုတွေတင့်ရဲ့တက်တာထဲမှာအဲတကယ်မြင်တွေ့ပြီးတော့ဒီ2022ကိုကျမတို့အတူတကွเนาะအဲတကယ်ဖရားရဲ့ကောင်းချီးမင်္ဂလာတွေနဲ့ဝင်ဖို့ရဖရားသခင်တင့်ကိုအလိုရှိတာဖြစ်ပါတယ်။เนาะကျမတို့ဒီနေ့ဖရားသခင်ရဲ့စကားပြောခြင်းဟာနေ့တိုင်းမှာတကယ်ကိုလိုအပ်တာဖြစ်ပါတယ်။ဒါကြောင့်ဒီနေ့ရဲ့ဖရားသခင်စကားပြောမယ့်အရာအတူတကွပဲကျမတို့ခံယူရအောင်။ဆိုတော့ကျမအဲဒီနှုတ်ကပတ်တော်ကိုကျမအဲ New Year ညမှာလဲကျမဝင်ရတယ်အဲ့ဒီရဲ့အဆက်ပေါ့เนาะကျမတို့ပြန်ပြီးတော့ဝင်ရပြီးကျင်တာဖြစ်တယ်။ဖရားရဲ့ကောင်းချီးမင်္ဂလာဖရားရဲ့ကောင်းချီးမင်္ဂလာကိုအရောက်စီတိုင်းသိစေချင်တယ်။တကားတလေကျမတို့ကဖရားကောင်းချီးပေးပါစေနော်။ဖရားရဲ့ကောင်းချီးလိုချင်တယ်လို့ကျမတို့တွေပြောတတ်တယ်။ဒါပေမဲ့အဲ့ဒီကောင်းချီးဟာဘာတွေလဲဆိုတာကိုကျမတို့တကယ်မသိပါဘူးနော်။ဖရားသခင်ကျမတို့အသက်တာမှာပြုတဲ့ကောင်းချီးမင်္ဂလာတွေဟာနော်ဘာတွေလဲဘယ်အရာကိုပြောတာလဲ။ပတ်စံရှိခြင်းကိုပဲပြောတာလားနော်။အိမ်ရှိရဲ့ကားရှိရဲ့အဲ့ဒါကိုပဲပြောတာလားနော်။ကျမတို့အဲ့ဒီအရာကိုကျမတို့နော်အဲတကယ်သိဖို့လိုတယ်။ဖရားကောင်းချီးအစ်စ်အမှန်ကဘာလဲနော်။အဲ့ဒါကိုလည်းကျမတို့သိဖို့လိုတယ်။ဒါမှပဲသင်ရဲ့အသက်တာမှာအော်ဒါကဖရားကောင်းချီးပါလား။ဟာဒါကဖရားကောင်းချီးမဟုတ်ဘူးဆိုတဲ့ရည်တိလာမှာဖြစ်တယ်လို့เนาะဒါကြောင့်ကျမဒီနေ့မှာเนาะဖရာရဲ့ကောင်းချီးမင်္ဂလာဆိုတဲ့အရာနဲ့ပြန်လဲပြီးတော့ကျမဝင်ငါပြီးချင်တာဖြစ်တယ်ဖရာရဲ့ကောင်းချီးမင်္ဂလာဟာတင့်အတွက်ဖြစ်တယ်တေချာတာတင့်အတွက်ဖြစ်တယ်เนาะတခြားအရာအတွက်မဟုတ်ဘူးတင့်အတွက်ပဲဖြစ်တယ်ဖရာရဲ့ကောင်းချီးမင်္ဂလာဟာသင်ခံစားရဖို့အတွက်ဖြစ်တယ်တင့်အသက်တာအတွက်ဖြစ်တယ်တင့်မိသားစုအတွက်ဖြစ်တယ်တင့်လုပ်ငန်းအတွက်ဖြစ်ပါတယ်เนาะဒါကြောင့်ကျမတို့ဒီနှစ်သက်ရဲ့ရက်တိုင်းမှာကျမတို့ဖရားရဲ့ကောင်းချီးမင်္ဂလာအကြောင်းကိုကျမဒီနေ့မှာဝင်ငါပြီးချင်တာဖြစ်ပါတယ်လို့เนาะဆိုတော့ကျမတို့အတ္တာမှာဖရားရဲ့ကောင်းချီးမင်္ဂလာဟာကျမတို့เนาะတခါတလေမှာကျမတို့ကဘာထင်သက်လဲဆိုရင်ဖရားရဲ့ကောင်းချီးမင်္ဂလာဟာကျမတို့အတ္တာထဲမှာခုနပြောသလိုပဲဘေးအရာလဲဖရားကောင်းချီးမင်္ဂလာကဘာလဲเนาะကျမတို့ဘလိုမျိုးဒီကောင်းချီးမင်္ဂလာတွေကိုရတာလဲเนาะဒါကြောင့်အဲ့ဒီအရာကိုကျမတို့သိဖို့လိုတယ်နော်ဖះကောင်းကြီးอ่ะဖះကောင်းကြီးပေးပါစီနော်လို့ပြောလိုက်တိုင်းတက်ရောက်လာတဲ့အရာတော့မဟုတ်ပါဘူးเนาะဆိုတော့ဒီနေ့တယောက်နဲ့တယောက်ပြောကြတာပါဖះကောင်းကြီးမင်္ဂလာရစီချင်လွန်းလို့တယောက်နဲ့တယောက်ပြောကြတာဖြစ်ပါတယ်เนาะဒီမှာရှိတဲ့အရောက်စီတိုင်းကိုကျမเนาะပြောပြချင်တဲ့အရာကဖះရဲ့ကောင်းကြီးမင်္ဂလာဆိုတာကျမတို့အသက်တာထဲမှာတကယ်ကိုရှိဖို့လိုအပ်တဲ့အရာဖြစ်တယ်ဖရားရဲ့ကောင်းချီးမင်္ဂလာနဲ့အသက်ရှင်မယ်ဆိုတင့်ဘဝမှာအရန်ဘယ်အရာမဆိုအရန်ခက်ခဲနေတာရှိတော့မှာမဟုတ်เนาะဖရားရဲ့ကောင်းချီးမင်္ဂလာကအရာရာကိုလွယ်ကူစေတာဖြစ်ပါတယ်လို့เนาะဒါကြောင့်ဒီနေ့မှာအဲ့ဒီကောင်းချီးမင်္ဂလာအကြောင်းကိုပြန်ပြီးတော့ဒုတိယပိုင်းအနေနဲ့ကျွန်မဝင်ရတယ်ပထမပိုင်းကိုနားထောင်ချင်တယ်ဆိုရင်တော့ကျွန်မတို့เนาะဒီနှစ်သက်ကူညမှာကျွန်မတို့ prophecy night မှာကျွန်မတို့เนาะအဲဝင်ရထားတဲ့အရာကို YouTube တွေမှာပြန်ပြီးတော့နားထောင်လို့ရပါတယ်ဆိုတော့ဒီမှာဖះကောင်းကြီးမင်္ဂလာကကျမနော်ကျမ်းစာမှာလဲတုတ်တန်ကြံခန်းကြီး30အငယ်22မှာထာဝရဖះကြီးကောင်းကြီးမင်္ဂလာဒီစည်းစိမ်ကိုဖြစ်စေတတ်ဤထိုစည်းစိမ်နဲ့ဝမ်းနေခြင်းအကြောင်းကိုရောနှောတော်မူမူဖះရဲ့ကောင်းကြီးမင်္ဂလာဆိုတာတေချာတယ်ဝမ်းနေစရာလုံးဝမပေါ့ဝမ်းမြောက်စရာတွေပဲဝမ်းမြောက်စရာလာတယ်နောက်ထပ်ဝမ်းမြောက်စရာတွေပဲဝမ်းနေစရာမလာဘူးတခါတလေမှာကျမတို့ကလေနော်ဟိုဝမ်းမြောက်စရာတွေလာတဲ့အချိန်မှာနော်ဒီနေ့အတ္တတာမှာဖရားသခင်ပေးတဲ့ကောင်းချီးမင်္ဂလာကတော့ဝမ်းနေစရာနဲ့ကျမတို့မရောနှောဘူးလို့ကျမ်းစာပြောထားတာဖြစ်တယ်။အဲဖရားရဲ့ကောင်းချီးမင်္ဂလာတင့်ရဲ့အတ္တတာထဲမှာရောက်လာရင်တင်ဘလို့သိနိုင်မလဲ။ဝမ်းနေစရာနဲ့မရောနှောဝမ်းမြောက်စရာတွေပဲဖြစ်လာမယ်။ဝမ်းမြောက်စရာတစ်ခုပဲဖြစ်တာမဟုတ်ဘူး။ဟာဝမ်းမြောက်စရာအဲဒီတစ်ခုပဲလားဒီတစ်ခုပဲကောင်းချီးမင်္ဂလာလားအဲ့လိုမဟုတ်ဘူး။ဝမ်းမြောက်စရာအစင်မြဲရှိနေ။ဖရားရဲ့ကောင်းချီးမင်္ဂလာတင့်အတ္တတာထဲမှာရရှိမယ်ဆိုရင်ဖရားရဲ့ကောင်းချီးမင်္ဂလာတင့်အသက်တာထဲမှာရှိတယ်ဆိုရင်ကျမ်းစာကဘာပြောထားလဲဆိုသာဝရဖရားရဲ့ကောင်းချီးမင်္ဂလာဒီစီးစိမ်ကိုဖြစ်စေတဲ့ကောင်းချီးမင်္ဂလာခံစားရတဲ့လူကစီးစိမ်ရှိကိုရှိတယ်စီးစိမ်ဖြစ်လာစေတဲ့တင့်မှာဖရားကောင်းချီးရှိတယ်ဆိုရင်တင့်ရဲ့သက်တာထဲမှာစီးစိမ်ဖြစ်လာလိမ့်မယ်အဲ့ဒါကကျမတို့ကောင်းချီးမင်္ဂလာရှိတယ်ဆိုပြီးတော့ဟာလာငါတို့ကကောင်းချီးမင်္ဂလာခံစားရတဲ့ဖရားသားသမီးဆိုပြီးတော့စီးရဲနေတာကအဲ့ဒါဖះရဲ့ကောင်းချီးမင်္ဂလာမဟုတ်ပါဘူးเนาะဖះရဲ့ကောင်းချီးမင်္ဂလာဆိုတာစီးစိမ်ကိုဖြစ်စေတတ်တယ်အဲ့ဒီစီးစိမ်ကဝမ်းနေခြင်းနဲ့မယောနော
တင်စီစဉ်နေရတဲ့အခါမှာအဲ့လာဝန်းနေခြင်းနဲ့အဲတင်စားတောက်နေရတယ်အဲ့ဒီစီစဉ်ကိုတင်ဝန်းနေစရာတွေနဲ့တင်ခံစားနေရတယ်အဲ့ဒါဘုရားရဲ့ကောင်းကြီးမင်္ဂလာမဟုတ်ဘူးနော်ဒါကြောင့်ဖះကောင်းကြီးရှိတဲ့သူကကျမတို့နော်ငတ်တလက်ပြက်တလက်နော်ဟိုဘယ်လိုပြောပတ်စံကုံသွားလိုက်အဲရှိလာလိုက်အဲ့လိုမျိုးမဟုတ်ဘူးဖះကောင်းကြီးမင်္ဂလာဖះကောင်းကြီးရှိရင်စီးစိမ်ကရှိပြီးရင်ရှိလာဖះကောင်းကြီးလည်းတင်ရှိပြီးရင်ရှိမယ်စီးစိမ်လည်းရှိပြီးရင်ရှိလာမှာဖြစ်တယ်နော်ဖះရဲ့ကောင်းကြီးမင်္ဂလာအဲ့လိုသွားတာဖြစ်တယ်ဒါကြောင့်ဒီမှာရှိတဲ့ရောက်စီတိုင်းကျမတို့တက်တာထဲမှာဘေးအရာကဖះကောင်းခြင်းမင်္ဂလာလဲဆိုတာသိချာသိစီချင်ပါတယ်လို့เนาะဒီမှာပြောထားတဲ့အတိုင်းပဲเนาะဖះရဲ့ကောင်းခြင်းမင်္ဂလာစီးစိမ်ကိုဖြစ်စေမယ်တင်းဘဝမှာစီးစိမ်ကိုဖြစ်စေတာအလုပ်လည်းမဟုတ်ပါเนาะဖះရဲ့ကောင်းခြင်းမင်္ဂလာဖြစ်ပါနော်တင်းရဲ့အလုတ်မှာဖះကောင်းကြီးမရှိရင်တော့အဲ့ဒီအလုတ်ကစီးစိမ်ဖြစ်လာမှာမဟုတ်တင်းပိုင်ဆိုင်ထားတဲ့အရာမှာဖះကောင်းကြီးမင်္ဂလာမရှိရင်တော့တင်းပိုင်ဆိုင်ထားတဲ့အရာတွေကစီးစိမ်ဖြစ်လာမှာမဟုတ်ဘူးနော်ဒါကြောင့်ကျွန်မတို့အဲ့ဒါကိုကျွန်မတို့သိဖို့လိုတယ်ကျွန်မတို့ဘုရားသခင်ပေးထားတဲ့ကောင်းကြီးမင်္ဂလာနော်အရင်ဦးဆုံးဘုရားသခင်ကောင်းကြီးမင်္ဂလာပေးတာဘယ်အချိန်လဲဆိုကဘာကိုဖန်ဆင်းပြီးတော့နော်ကဘာဒီကဘာကိုပြည့်စုံကြွယ်ဝဆိုတာဘုရားသခင်ဖန်ဆင်းတယ်နောက်ဆုံးမှလူကိုဖန်ဆင်းတယ်အဲ့လူကိုဖန်ဆင်းတဲ့အခါမှာပြည့်စုံပြီးသားเนาะအီဒင်ဥယျာဉ်ဆိုတဲ့ဥယျာဉ်ကိုဖခင်ကအဲ့ဒီလူလင်မယားနှစ်ယောက်ကိုဖခင်ကပေးတယ်အဲ့ဒီမှာနေစေတယ်သူဖန်ဆင်းထားတဲ့ကဘာကအကြီးပဲအကျယ်ကြီးပဲဒါပေမဲ့အပြည့်စုံဆုံးဖြစ်တဲ့အီဒင်ဥယျာဉ်ကိုဖခင်ကပြန်လှုပ်ပြီးတော့အဲ့ဒီလူလင်မယားဖြစ်တဲ့အာဒံနဲ့အီဝါကိုဖခင်ကအဲ့ဒီနေရာမှာနေစေတယ်ဆိုတော့အဲ့ဒီအရာကဘယ်မှာတွေ့ရလဲဆိုရင်ကဘာဦးချမ်းခန်းကြီးတင့်အငယ်28မှာအဲ့ဒီလူလင်မယားနှစ်ယောက်ကိုဖခင်ကလေပြည့်စုံပြီးသားအီရင်ဥယင်မှာဖခင်ကနေခိုင်းတာတောင်မှထပ်ပြီးတော့ဖခင်ကောင်းချီးပေးတယ်ကျမပြပြချင်တယ်နော်ဥစ္စာပစ္စည်းတွေဘလောက်ပဲပြည့်စုံနေပါစေဖခင်ကောင်းချီးမရှိရင်ဝန်းနေခြင်းတွေရောက်လာတတ်တယ်နော်ဒီနေ့အီရင်ဥယင်ဟာဖခင်ဖန်ဆင်းတဲ့မြတ်မှာအပြည့်စုံဆုံးနေရာဖြစ်တယ်နော်တခါတည်းဟိုစားဖွဲကောင်းတဲ့အသီးတွေနဲ့နော်အမျိုးမျိုးသောနေရာတွေနဲ့နော်တကယ်ဘုရားသခင်လောကကိုဖန်ဆင်းတဲ့အချိန်ကဘာကိုဖန်ဆင်းတဲ့အချိန်မှာအပြည့်စုံဆုံးနေရာဟာအေဒင်ဥယျဖြစ်တယ်အဲ့ဒီအေဒင်ဥယျမှာလူကိုဘုရားကနေရာချတဲ့အခါမှာကောင်းကြီးလဲပေးတာဖြစ်တယ်ဒီကျမတို့ကဟာပတ်စံရှိနေတာပဲသူကတော့တိတ်ကောင်းကြီးများတယ်လို့မထင်နဲ့ကြိတ်ပြီးဝန်းနေနေရတဲ့လူတွေမြောက်များစွာရှိတယ်နော်တင်မတိတဲ့ပြဿနာတွေကိုရင်ဆိုင်နေရတဲ့လူတွေမြောက်များစွာရှိပါတယ်။ဖះကောင်းကြီးကအဲ့လိုမဟုတ်။စီးစိမ်တော့ဒီနေ့တင်မှာရှိတဲ့ပတ်စံတွေပိုင်ဆိုင်မှုတွေရှိနေတာကောင်းကြီးရှိနေတာနဲ့မတူပါဘူး။ဖះကတလောက်ပြည့်စုံတဲ့အီဒင်ဥယျာဉ်မှာအာဒံနဲ့အီဝါကိုနေခိုင်းပေမဲ့ကောင်းကြီးပေးတယ်။အဲ့ဒီကောင်းကြီးကဘာပြန်ဖြစ်စီလဲဆိုတော့ပြည့်စုံပြီးသားအီဒင်ဥယျာဉ်မှာဖះကဘာကောင်းကြီးပေးလဲ။များပြားစွာမွေးဖွားကြလို့ကဘာဦးချခန်းကြီးတဲ့ငွေ28မှာအချင်းတို့များပြားစွာမွေးဖွားကြလော့မြေကြီးကိုပြည့်စွေရင်နိုင်ကြလော့ပင်လယ်ငါးတို့ကို၎င်းမိုးကောင်းကင်ငှက်တို့ကို၎င်းအသက်ရှင်၍မြေပေါ်မှာလှောက်ရှားတတ်သောတိရစ္ဆာန်ပေါင်းတို့ကို၎င်းအုပ်ဆိုးကြလော့ဟုမိန့်တော်မူ၍သူတို့ကိုကောင်းကြီးပေးတော်မူ၏ကျမတို့ကထင်ပါဟာဒီလောက်ပြည့်စုံတဲ့အီရင်ဥယျာဉ်ကိုဖခင်ကအာရန်နဲ့အီဝါကိုနေခိုင်းတာကောင်းကြီးလိုသေးလို့လားအချမရောတော့ထင်မယ်မဟုတ်ဘူးဖခင်ကတော့ပြည်စုံပြီးသားအေဒင်ဥယျာဉ်မှာနေခိုင်းပေမဲ့ဘာပြောလဲဆိုတော့များပြားစွာမွေးဖွားကြလို့နမတိဖခင်ပေးတဲ့ကောင်းကြီးတဲ့မှာအဲ့ဒါကဘာလဲဆိုဖခင်ကသူ့ပေးတဲ့အေဒင်ဥယျာဉ်ပဲမဟုတ်ဘူးပြန်များပြားဖို့အတွက်ဖခင်ကအလိုရှိတာဖြစ်တယ်ဒီလူလင်မယားနှစ်ယောက်ထဲပဲမဟုတ်ဘူးပွားများဖို့ရဖခင်ကအလိုရှိတယ်ဒါကြောင့်ဖခင်ကောင်းကြီးဆိုတာရဖူးတယ်ဒါပေမဲ့အခုမရှိတော့ဘူးအဲ့လိုမျိုးမဟုတ်ဘူးเนาะဆိုတော့ရဖူးတယ်ဒါပေမဲ့အခုမရှိတော့ဘူးဆိုတာမျိုးမဟုတ်ဘူးတခါရဖူးတယ်တိတ်ကောင်းနေဆိုတာမျိုးမဟုတ်ဘူးဖះရဲ့ကောင်းကြီးပါဘာလဲဆိုတော့ရှိပြီးသားအရာတွေကိုဘာဖြစ်စီလဲဖះကောင်းကြီးကတိုးပွားစီတယ်ညာပြားစွာမွေးဖွားကြလောအင်္ဂလိပ်ကျမ်းစာเนาะ New King James မှာဘာပြောထားလဲဆို Be fruitful and multiply အတီးတီးပြီးတော့ပွားများဖို့ရန်အတွက်ဖះကကောင်းကြီးပေးတယ်အဲ့ဒါလူတွေကိုဖះတခင်ပေးတဲ့ကောင်းကြီးပဲဒါကြောင့်ကျမပြပြချင်တယ်ဖះကောင်းကြီးဆိုတာเนาะကျမတို့ငွေကြေးပဲမဟုတ်ဘူးเนาะရှိနေတဲ့အရာပဲမဟုတ်ဘူးဖះကတိုးပွားစေတဲ့အရာကိုကောင်းကြီးလို့ခေါ်တယ်
ကြောင့်တင့်မှာရှိတာမတိုးပွားရင်ကောင်းကြီးမဟုတ်ကောင်းကြီးမရှိဘူးအဲ့ဒါကကောင်းကြီးရှိရင်တင့်မှာရှိတဲ့အရာတွေဟာတိုးပွားနေတာကုန်ခန်းသွားတာမဟုတ်ဘူးတိုးပွားနေတာကျမတို့ရှိတဲ့ဟာလေးကုန်လိုက်ပြန်ရလိုက်ကုန်လိုက်ဟဟလာဆိုတော့မရှိတဲ့အချိန်ကပုံများတယ်ကျမတို့ဘဝမှာအဲ့တော့တင့်ကိုကျမအားပေးခြင်းနဲ့တင့်ဖရားရဲ့ကောင်းကြီးမင်္ဂလာလိုနေပြီဘာဖြစ်လို့လဲဖရားရဲ့ကောင်းကြီးမင်္ဂလာကတိုးပွားတယ်မကုန်ခန်းသွားဘူးတိုးပွားတယ်အမြဲတမ်းဘာဖြစ်ဆိုဒီမှာ fruit full and multiply ဆိုတော့အတီးတီးတယ်ဖရားရဲ့ကောင်းကြီးမင်္ဂလာပြီးရင်တင်းယုံတယ်မဟုတ်ဘူးပွားများတယ်ပွားများတယ်ဒါကြောင့်ကျမတို့ဒီနေ့ကောင်းကြီးမင်္ဂလာဆိုတာပွားများတဲ့အရာဖြစ်တယ်နံပါတ်1ဘာပြောထားလဲမြေကြီးကိုပြည့်စွေ၍နိုင်ကြလော့ sorry ဆိုတော့မြေကြီးကိုပြည့်ပြီးတော့နိုင်ပါလို့ပြောထားတယ်ဆိုတော့ဖခင်ရဲ့ကောင်းကြီးမင်္ဂလာကနံပါတ်1တိုးပွားတယ်နံပါတ်2ကဘာလဲဆိုရင်ဖခင်ပေးတဲ့ကောင်းကြီးမင်္ဂလာလူလင်မယားကိုအရင်ဥဆုံးကဘာဥမှာဖခင်ပေးတဲ့ကောင်းကြီးမင်္ဂလာအဲ့ဒါကျမတို့နဲ့လည်းဆိုင်တယ်ဆိုတော့အဲ့ဒီကောင်းကြီးမင်္ဂလာကဘာလဲဆိုရင်မြေကြီးကိုပြည့်စေ၍နိုင်ကြလော့ဆိုတော့ကျမတို့ခုနပြောတယ်အတီးတီးတယ်တီးယုံတယ်မကဘူးတိုးပွားမယ်ကောင်းကြီးမင်္ဂလာရှိတဲ့လူကတော့တင့်လုံငန်းကကောင်းကြီးမင်္ဂလာရှိတယ်ဆိုရင်တိုးပွားလာမယ်ဒီလုံငန်းတော်မှာဖုတ်လိုက်ဖုတ်လိုက်သွားနေတာမဟုတ်ဘဲနဲ့တိုးပွားလာမယ်တော့နောက်တစ်ခုကဘာလဲဆိုရင်မြေကြီးကိုပြည့်စေ၍နိုင်ကြလော့ဒီနေ့ကျမတို့တိုးပွားလာတဲ့အရာဟာဘလောက်တိုးပွားမလဲမြေကြီးကိုပြည့်တဲ့အထိဘုရားသခင်ကတိုးပွားဖို့ဘုရားရဲ့ကောင်းကြီးရှိဘုရားရဲ့ကောင်းကြီးဟာအဲ့ဒီအရာကိုတိုးပွားစေတယ်เนาะဆိုတော့မြေကြီးကိုပြည့်အောင်တိုးပွားမယ်နံပါတ်1တိုးပွားစေတယ်ဘုရားရဲ့ကောင်းကြီးမင်္ဂလာနံပါတ်2ဘလောက်ထိတိုးပွားလဲမြေကြီးကိုပြည့်တော်အောင်တိုးပွားတယ်အဲ့ဒါပြီးဘာဖြစ်လဲနိုင်တယ်เนาะလုံနိုင်တယ်မြေကြီးကိုပြည့်တော်ပြီးတိုးပွားလာတဲ့လောက်အဲ့ဒီကောင်းကြီးမင်္ဂလာအထက်မှာလုံနိုင်တဲ့အစွမ်းလဲရှိလာတယ်။ဟာမနိုင်မနေတော့အလုတ်တရားများမနိုင်မနေအဲ့ဒါတွေမဟုတ်ဘူး။ဖခင်ကလေနိုင်ရတဲ့အခွင့်ကိုဖခင်ကပေးတယ်။ကောင်းကြီးမင်္ဂလာထဲမှာတိုးပွားခြင်းပါတယ်။အဲ့ဒီအရာကိုအဲ့ဒီတိုးပွားတဲ့အရာကပြည့်သွားပြီးရင်အင်မတန်မှနော်များပြားပြီးပြည့်လာပြီးရင်ဘာလို့မလဲ။နိုင်ကြလို့နိုင်ရတဲ့အခွင့်ကိုဖခင်ပေးမယ်။ဟာဒါကတော့ငါမလုံနိုင်တော့ဘူး။ဒါတော့အများရတော့ငါ management မလုံနိုင်တော့ငါတယောက်တည်းနိုင်မှာမဟုတ်ဘူး။ဒီအရာကတော့ငါမနိုင်တော့ဘူးလို့သင်ထင်ရင်သင်ဖခင်ရဲ့ကောင်းကြီးလိုနေပြီ။ဖခင်ကောင်းကြီးရှိတဲ့လူကလေဘလောက်တိုးပွားများပြားပါစေနိုင်တယ်။အဲ့ဒါဖခင်ကောင်းကြီးပဲ။မနိုင်မနှင်းနေတဲ့သင်အင့်ဘဝမှာသင်ကြုံနေရတယ်ဆိုရင်အဲ့ဒါဖခင်ကောင်းကြီးမဟုတ်ဘူး။ဖះကောင်းကြီးထဲမှာတိုးပွားလေလေတင်နိုင်လေလေပဲလုံနိုင်လေလေတင်အရင်တော့ကမလုံနိုင်တဲ့အရာတွေဖះကောင်းကြီးတင်းတက်တာထဲမှာရောက်လာရင်အဲ့ဒီအရာတွေလုံနိုင်လာမှာဖြစ်တယ်တချို့လူတွေဟာတိုးပွားတယ်စီးစိမ်တွေတိုးပွားပြီးရင်တိုးပွားအလုပ်တွေတိုးပွားပြီးရင်တိုးပွားဘလို့များလုံလည်းမသိဘူးနော်သမင်းကောစားရလားမသိဘူးအိတ်ကောပျော်လားမသိဘူးလို့ကျမတို့ထင်ကောင်းထင်မယ်အိတ်ပျော်တယ်ဖះရဲ့ကောင်းကြီးမိကလားလေအိတ်ပျော်စီတယ်နော်ဆိုတော့ဒီနေ့ဖះရဲ့ကောင်းချင်းမိကလားဘာလဲဆိုဘလောက်တိုးပွားတိုးပွားနိုင်တဲ့အခွင့်ကိုဖះကပေးထားတယ်ကောင်းချင်းမိကလားထဲမှာပါတယ်တော့နောက်တစ်ခုဘာလဲအသက်ရှင်တဲ့တိရစ္ဆာန်ပေါင်းတို့အုပ်ဆိုးကြလော့ဖះရဲ့ကောင်းချင်းမိကလားစီးစိမ်နေရှိလာမယ်ပြီးရင်တိုးပွားလာမယ်အဲ့ဒီစီးစိမ်ကကုန်ခန်းသွားမှာမဟုတ်တုံတော့တုံးလိုက်တဲ့ခါကျတော့ကုန်သွားတာမျိုးမဟုတ်ဘူးဒီနေ့ကျမတို့ကလေရလာတဲ့အရာကိုကုန်သွားမှာအရန်ဆိုးရင်ကျမပြပြချင်တယ်ဖះကောင်းချင်းကတင်ရတဲ့အရာတင်ရှိတဲ့အရာဘယ်တော့မှမကုန်စေဘူးထပ်တိုးပွားစေတယ်တင်ရှိတဲ့အရာကလေအတီးတွေတီးပြီးတော့ထပ်ပြီးတော့တိုးပွားလာအဲ့ဒါဘုရားကောင်းချီးမိကလားပဲဘုရားကောင်းချီးမိကလားမရှိတော့ရှိတဲ့အရာလေးကိုတင်ဟာကုန်သွားမှကြောက်နေရလိမ့်မယ်ချွေတာလာတော့မှဟာလာမစားမတောက်ငတ်ပြက်ခံပြီးချွေတာလာတော့မှကုန်သွားအောင်မှာပဲနော်ကုန်သွားအောင်မှာပဲနော်ဆိုတော့အဲ့ဒါနော်ရှိတယ်နောက်အသက်ရှင်တဲ့သူအပေါင်းတို့ကိုအုပ်ဆိုးကြလို့အုပ်ဆိုးနိုင်ရတဲ့အခွင့်ဘုရားသခင်ကပေးတယ်နော်ခုနပြောတဲ့နိုင်ရတဲ့အခွင့် management လုပ်နိုင်မှာတော့အုပ်ဆိုးတာလည်းလုပ်နိုင်တာဖြစ်ပါတယ်နော်အုပ်ဆိုးတာလည်းလုပ်နိုင်တယ်ဆိုတော့ကိုပိုင်ဆိုင်တဲ့မြေကြီးကိုပြည့်အောင်တိုးပွားမဲ့အရာတွေကိုနိုင်မှာတော့အုပ်ဆိုးတဲ့အရာကိုလည်းတင်နိုင်ကိုနိုင်မှာဖြစ်တယ်ဘုရားရဲ့ကောင်းကြီးမင်္ဂလာထဲမှာပါဝင်တဲ့အရာတွေပါနော်ဖခင်ရဲ့ကောင်းချီးမင်္ဂလာထဲမှာပါဝင်တယ်ဖခင်ရဲ့ကောင်းချီးမင်္ဂလာရှိတဲ့လူကလေအမြဲတမ်းတိုးပွားတယ်အမြဲတမ်းတိုးပွားတဲ့အရာမရက်တနွားဘူးနော်ရှိရှိသမျှနေရာတွေအကုန်ပြည့်သွားတယ်ပြီးတော့လုံနိုင်တယ်
ဟာခက်ခဲလိုက်တာငါဒီလှုပ်လှုပ်ရတာခက်ခဲလိုက်တာဆိုပြီးတော့လောကမှာအရှုံးပေးသွားတဲ့လူထဲမှာဘုရားကောင်းကြီးခံစားရတဲ့လူမပါဘူးဘုရားကောင်းကြီးခံစားရတဲ့လူကအများကြီးနိုင်တယ်နိုင်နင်းတယ်เนาะဆိုတော့ဒါကြောင့်မလို့ကျွန်မเนาะဒီကောင်းကြီးမင်္ဂလာထဲမှာဘာရှိလဲဘုရားကောင်းကြီးမင်္ဂလာဆိုတာဘာကိုဆိုလို့လဲဆိုတာဒီလောက်ဆိုရင်ကျွန်မတို့เนาะသိမယ်လို့ကျွန်မမျော်လင့်တယ်เนาะကဘာဥမာကောင်းကြီးပေးခဲ့တဲ့ဘုရားရဲ့ကောင်းကြီးမင်္ဂလာကိုကြည်ချင်အပြစ်ကျွန်မတို့သိနိုင်တာဖြစ်တယ်เนาะဆိုတော့ပြီးရင်เนาะကျမ်းစာထဲမှာဘာပြောထားသေးလဲဆိုရင်အာရှမတ်သဲခန်းကြီး25မှာရေးထားတဲ့အကြောင်းအရာကိုကျွန်မတို့လေ့လာခြင်းနဲ့အဲ့ဒါကเนาะယေရှုဥပမာပေးတဲ့အရာဖြစ်တယ်ရှမတ်သဲခရစ်ဝင်ကျမ်းခန်းကြီး25အငယ်14 25မှာဥပမာကလူတဦးဒီအခြားတော့ပြီးတော့သွားမည်ဟုအကြံရှိလဲမိမိငယ်သားတို့ကိုခေါ်၍မိမိဥစ္စာများကိုအပ်ပေးထိုသူတို့ဒီအတီအတီအစွမ်းတက်သည့်ရှိသည့်တိုင်းတဦးနိုင်ငွေအခွက်50တဦးနိုင်အခွက်20တဦးနိုင်အခွက်30ကိုအပ်ပေးပြီးမှချက်ချင်းသွားလေ၏ဖျားကကျမတို့ကိုလက်ဗလာနဲ့စူးစမ်းခိုင်းတာမဟုတ်ဘူးဘာမှမပေးထားဘဲနဲ့ကျမတို့ကိုပြစ်ထားတာမဟုတ်ဘူးဒီမှာဥပမာပေးတဲ့အရာအားဖြင့်เนาะအခြားတော့ပြီကိုသွားမယ်လို့အကြံချက်မိမိငယ်သားတွေကိုမိမိဥစ္စာကိုအပ်တယ်ဖျားကလူတိုင်းကိုအပ်ထားပေးတဲ့အရာရှိတယ်เนาะဖျားရဲ့ဥစ္စာကိုလူတိုင်းကိုအပ်ထားပေးတဲ့အရာရှိတယ်เนาะဒါကြောင့်ဒီမှာလဲအပ်ထားပေးတယ်အတိအတိအစွမ်းတက်သည့်ရှိသည့်အတိုင်းဆိုတော့ဘသူကဘလောက်နိုင်လဲဘသူကဘလောက်လုံနိုင်လဲဆိုတော့အစွမ်းတက်သည့်တယောက်နဲ့တယောက်မတူပါဘူးဒါကြောင့်တယောက်ရှိမှရှိတဲ့အရာတခြားတယောက်ရှိမှရှိမှာမဟုတ်ပါဘူးဒါပေမဲ့အဲ့ဒီအရာဟာတင့်ကိုဖျားပေးထားတဲ့အရာပဲဖြစ်သူများရှိမှရှိတဲ့အရာကိုတင့်မှာမရှိဘူးလို့ဝမ်းမနေနေနဲ့တော့เนาะဒီနေ့ဝမ်းမနေပါနဲ့တော့သူများရှိမှရှိတဲ့အရာတင့်မှာမရှိဘူးเนาะဆိုပြီးတော့ကျမတို့ထိုင်ဝမ်းနေနေဖို့မဟုတ်ဘူးမတူဘူးတခင်ကတယောက်နဲ့တယောက်ပေးတာမတူဘူးဖះကတယောက်နဲ့တယောက်ပေးတာလုံးဝမတူပါဘူး။ဒါကြောင့်ကျန်းစာထဲမှာလည်းပေးတာမတူပါဘူး။ဒါကြောင့်တော့သူများနဲ့မတူတာကိုဝမ်းမနေပါနဲ့။အားမငယ်ပါနဲ့။တင့်ကိုဖះပေးထားပါလေ။သူနဲ့မတူတာအဲ့ဒါသူ့ကိုဖះပေးထားတာပါ။နော်ဒါကြောင့်ကျမတို့ဝမ်းနေစရာမဟုတ်ပါဘူး။နော်အဲ့တော့ဒီမှာငယ်သား3ယောက်ကိုပေးတဲ့အခါမှာမတူဘူးတယောက်ကိုငွေအခွက်50တယောက်ကိုငွေအခွက်နော်ဒီမှာရေးထားတဲ့အတိုင်း20တယောက်ကို30အပ်ပေးတယ်တဲ့။အဲ့လိုအပ်ပေးတဲ့အခါမှာပေးထားခဲ့တဲ့ဖះကဒီတိုင်းပဲပေးထားခဲ့တယ်။အဲ့တော့ဒီနေ့ကျမတို့အသက်တာမှာဖះအပ်ပေးတဲ့အရာရှိကိုရှိတယ်လူတိုင်းမှာเนาะဖះအပ်ပေးတဲ့အရေးချင်းတွေเนาะအစွမ်းအစတွေဒီနေ့တင်ဘလောက်လုံနိုင်လဲအဲ့ဒီအရာပေါ်မှာဖះကတင့်ကိုပေးထားတယ်။တချို့ကိုအတန်ကောင်းတဲ့အရာပေးထားတယ်။တချို့ကိုရုပ်ချောတဲ့အရာတချို့ကိုပညာတတ်တဲ့အရာတချို့ကိုเนาะဒါကြောင့်ဟာငါပညာလည်းမတတ်ဘူးသူ့လိုအုံနောက်လည်းမကောင်းဘူးဆိုပြီးတော့အားငယ်စရာမဟုတ်ပါဘူးမတူဘူးတယောက်နဲ့တယောက်ပေးထားတာမတူတင့်ကိုပေးထားတဲ့အရာလည်းသူ့ရှိမှရှိမှာမဟုတ်ဘူးသူ့ကိုပေးထားတဲ့အရာလည်းတင့်မှာရှိမှာမဟုတ်နော်ဒါကြောင့်အဲ့ဒီအရာကိုဒီနေ့ကျမတို့ကဝမ်းနည်းနေဖို့မဟုတ်ပဲနဲ့အဲ့ဒီအရာအားဖြင့်တင့်ဘလို့အသက်ရှင်မလဲဆိုတာအရေးကြီးတာဖြစ်တယ်ဒီမှာအခွက်50ကိုခံရတဲ့လူကဆက်ပြီးတော့ကျမတို့ဖတ်မယ်ဆိုရင်16မှာရေးထားတယ်အခွက်50ကိုခံတဲ့သူကတွား၍ကုန်တယ်ခြင်းကိုပြုတ်သည်ဖြင့်အခြားသောအခွက်50ကိုအမျက်ရလေ၏ထိုနည်းသူအခွက်20ကိုခံတော့သူသည်လည်းအခြားသောအခွက်20ကိုအမျက်ရလေ၏အဲ့တော့အခွက်50ကိုခံတဲ့လူကတော့တခြားနေရာမှာတွားပြီးကုန်တွယ်ခြင်းကိုပြုတ်တဲ့အခါမှာအခွက်50အမျက်ပြန်ရတယ်အခွက်20ရတဲ့လူကအဲ့လိုပဲတော့အခွက်20ကိုပြန်ပြီးတော့အမျက်ရတယ်သူတို့ကလေဟာငါ့မှာဒီအရေးချင်းမရှိဘူးဟိုအရေးချင်းမရှိဘူးဟာသူ့လိုမျိုးငါမဟုတ်ဘူးဆိုပြီးထိုင်ပြီးဝမ်းနေမနေဘူးเนาะထိုင်ပြီးဝမ်းမနေဘာလုပ်လဲဆိုတော့သူတို့ကထပြီးတော့ကိုယ့်ကိုဖျားပေးထားတဲ့အရာကိုသိုးပွားအောင်လှုပ်ဆောင်အဲ့ဒါဖျားကောင်းခြင်းမင်္ဂလာပဲဒီနေ့သိုးပွားအောင်လှုပ်ဆောင်တယ်အခွက်50ကိုခံရတဲ့လူကလည်း50အမြတ်ရတယ်အခွက်20ကိုခံရတဲ့လူကလည်း20အမြတ်ရတယ်ဟာငါသူ့လောက်အမျက်မရဘူးအဲ့ဒါကြီးစဉ်းစားမနေကိုလှုပ်ရမယ့်အရာကိုပဲအာယုံဆိုင်တယ်အဲ့ဒီခါမှာသူကတိုးပွားလာတယ်တော့တိုးပွားလာတယ်အဲ့တော့အဲ့လိုအပ်ပေးတဲ့အရာတွေကိုပမာဏဘလောက်ပဲရှိရှိကျမတို့မှာငါ့မှာနဲတယ်သူ့ကို50ပေးသလိုငါ့ကိုလည်း50မပေးဘူးငါ့ကိုကျတော့20ပဲပေးတယ်ဆိုပြီးတော့20သမားကထိုင်စဉ်းစားမနေတော့ဟာ50သမားကလည်းဟာငါရှိမှ50တောင်ရရကွာဆိုပြီးသူများကိုလည်းအထင်မသေးဘူး
ဟာမင်းတို့ကတော့ဘာဖြစ်တယ်လို့လို့20ပဲရလဲမသိဘူးငါကတော့50တောင်မှရတယ်ကြည်ဟာမင်းတို့ငါးလောက်မတော်ဘူးပဲဆိုပြီးသူများကိုလည်းမရှုံချနိုင်ကိုလုံရမယ့်အရာကိုပဲကိုလုံတယ်ဒီနေ့ကျမတို့ရဲ့လုံရမယ့်တာဝန်ဒီကျမတို့ရှင်မရှိတဲ့အရာကိုဘလို့ကျမတို့အသက်တာမှာဘလို့မျိုးလှုပ်ဆောင်မလဲတော့50ရတဲ့လူကကုံတွယ်ခြင်းအမှုကိုလှုပ်ဆောင်တယ်သူလုံရမယ့်အလုပ်ကိုသူလုပ်တယ်အဲ့ဒီခါမှာ50ထပ်တိုးပွားလာ20ရတဲ့လူကလည်းသူလုံရမယ့်အလုပ်ကိုပဲအာရုံစိုက်တယ်လုပ်တဲ့အခါမှာ20ထပ်တိုးလာဆိုတော့အဲ့ဒီအရာကိုမြင်တွေ့ရတဲ့အခါမှာတော့50ရတဲ့လူကလေ50တိုးပွားတယ်အဲ့တော့ तू က50ကိုရထိုက်တယ်20ရတဲ့လူကလည်း20တိုးပွားတယ်ဒါကြောင့် तू က20ရထိုက်တယ်ထိုက်တာ ਨੇ အဲ့တော့ကျမတို့လေတော့ဟိုငါနဲ့ကဘလို့မျိုးငါအကောင်းစားလိုချင်တာဆိုတော့ဒီနေ့အဲ့ဒီအကောင်းစားလိုချင်တယ်ဆိုတာကမလိုချင်တဲ့လို့ကျမမပြောပါဘူးလိုချင်လို့ရပါတယ်ဒါပေမဲ့သင်ရှိတဲ့အရာနဲ့သင်ထိုက်တန်တယ်လို့သင်အဲတော့ထိုက်တန်တဲ့လူတယောက်ဖြစ်အောင်သင်လှုပ်ဆောင်ပြီလားအသက်ရှင်ပြီလားဖခင်တခင်တော့တချို့ကလေဖခင်တခင်ကတော့တကယ်ဉာဏ်ပညာကောင်းတဲ့အရာကိုပေးတယ်တချို့ကလေ music မှာအရန်တော်တယ်တချို့ကလေဒါမဲ့လေအဲ့ဒီအရာကိုမလုပ်ဘူးအယက်သမားဖြစ်နေတယ်။နော်အဲ့ဒီအရာကိုတိုးပွားအောင် तू မလုပ်ဘူးအယက်သမားဖြစ်တယ်။တချို့ကပညာအရန်တော်တယ်ဘွဲ့ရည်ရတယ်။ဒါမဲ့လေကိုလုတ်ချင်တာပဲလုပ်ပြီးတော့ဘဝမှာအချိန်ကုန်နေတယ်ဒီပညာနဲ့ तू ဘာမှတိုးပွားအောင်မလုပ်ဘူး။အယောက်စီတိုင်းဒီနေ့ကျမတို့အသက်တာထဲမှာဖရားတခင်ပေးထားတဲ့အရာဟာဒီနေ့နော်ဟာနဲတယ်များတယ်ထိုင်ကြီးနေဖို့သူများနဲ့မတူဘူးလို့ထိုင်ပြီးစဉ်းစားနေဖို့မဟုတ်ဘဲနဲ့ကိုလုတ်တဲ့အရာကိုလုတ်ဆောင်ဖို့လို့လေ။အဲ့ဒီခါမှာတိုးပွားလာဖះပေးထားတဲ့အရာဘာမလုပ်ပဲထိုင်နေဘယ်တော့မှမတိုးပွားထလှုပ်လိုက်ရင်ဖះကတိုးပွားခြင်းကောင်းခြင်းမင်္ဂလာတင့်ကိုပေးထားပြီးသားပဲတိုးပွားလာမှာဖြစ်တယ်ဆိုတော့ဒီမှာတိုးပွားလာတယ်เนาะအခွက်50ရှိတဲ့လူကအဲ50ရတယ်20ရှိတယ်เนาะ30ရှိတဲ့လူကဘာပြောလဲဆိုတော့လေအဲ့တော့เนาะတခင်ပြန်လာတဲ့အခါမှာအခွက်50ရှိတဲ့လူကကိုရောတဲ့ကျွန်တော်ကုံတွယ်တာအခွက်50ရတယ်တခင်ရှိမှသူတို့ကလေအခွက်50ရတယ်เนาะဟိုဘယ်လိုပြောမလဲအခွက်50ထက်လည်းမကျော်ဒီငွေအခွက်50နဲ့เนาะဟိုဘယ်လိုပြောမလဲကုံတွယ်ခြင်းအလုပ်ကိုလုပ်တယ်အခွက်50ပြန်ရတယ်20ရတဲ့လူကလည်းကျွန်တော်ကုံတွယ်တယ်50တော့မရပေမဲ့20ရပါတယ်ဆိုတာမျိုးသူတို့အဲ့ဒီစကားမျိုးမပြောကိုတော့ကျွန်တော်ကုံတွယ်တဲ့ခါမှာကိုတော့50ပေးထားတယ်ကျွန်တော်50ပြန်ရတယ်20ပေးထားတဲ့လူကကျွန်တော်ကိုတော့20ပေးထားတယ်ကျွန်တော်20ပြန်ရတယ်သူတို့ကအဲ့လိုပွန့်ပွန့်လင်းလင်းပြောတယ်အဲ့ကျမတို့ကဗာလဲဟာမကြိုက်ဘူးဟလာဒီဟာလောက်တာဘာမှငါတို့အတွက်မကြံဘူးပြောကောင်းပြောမယ်ဒီမှာဒီလူတွေကဖျားရှိမှာ50လောက်တယ်50ရတယ်20လောက်တယ်20ပြန်ရတယ်အမြတ်ဆိုတော့ဖျားတော့ဖះရှိမှာသူတို့ပြောရတယ်တခင်လာတဲ့အခါမှာအဲ့လိုဝေခံတဲ့အခါမှာတခင်ကဘာပြောလဲဆိုတော့တာသူတစ္ဆာရှိတော့ငယ်သားကောင်းတင်ဒီအမှုငယ်၌တစ္ဆာစောင့်နေပြီများစွာတော့အမှုအခွင့်ကိုတင်နိုင်ကအပ်ပေးမိတင်ဤတခင်နဲ့အတူစီးစိန်ကိုဝင်စားလို့ဟူမိန်တော်မူ၏ဆိုတော့ဒါကြောင့်ဒီမှာဖះကတော့ဘာပြောလဲတာသူတစ္ဆာရှိတဲ့ငယ်သားကောင်းဆိုတော့ဘာမှမလုပ်ပဲထိုင်နေတဲ့လူကိုတာသူတစ္ဆာရှိတော့ငယ်သားကောင်းလို့ပြောတာမဟုတ်လုံနိုင်တဲ့အရာကိုလုံနေတဲ့လူကိုပြောတာဖြစ်တယ်เนาะဆိုတော့ဒီမှာအခွက်50အမြဲရတဲ့လူ20အမြဲရတဲ့လူအတူတူပဲဗာပြောလဲအမှုငယ်တိုင်းတစ္ဆာစောင့်နေပြီအဓိကလေပမာဏဘလောက်ရှိလဲအရေးမကြီးဘူးအဓိကတင်ဘလောက်တိုးပွားအောင်လုပ်ထားတယ်လဲအဲ့ဒါပဲအရေးကြီးတာတင်မှာနည်းနည်းလေးရှိလားများများလေးရှိလားအဲ့ဒါကိုဖះကမမေးဘူးဘလောက်တိုးပွားလဲပဲဖះကစိတ်ဝင်စားတယ်။တင့်မှာသူများထက်နဲကောင်းနေမယ်။ဒါပေမဲ့တိုးပွားဖို့လိုတယ်။ဒီနေ့ကျမတို့ကလေငါမှနဲတဲ့အတွက်ကြောင့်မလို့ဘာမှမတုံးတော့ဘူးဆိုတာမျိုးမဖြစ်ဖို့လိုတယ်။နော်ဒီနေ့ငါနည်းနည်းပဲရှိလို့ငါမပေးကားနိုင်ဘူး။ငါကလေသူ့လိုပတ်စံမရှာနိုင်တော့ငါသူ့လောက်မပေးကားနိုင်ဘူး။အဲ့လိုမျိုးအချောင်းပြချက်ပေးဖို့မဟုတ်ဘူး။ဒီနေ့တင့်မှာဘလောက်ရှိလဲ။မုတ်ဆိုးမကဒင်းကားနှစ်ပြားပဲရှိတယ်။ဒါပေမဲ့အဲ့ဒီဒင်းကားနှစ်ပြားလုံးကိုပေးလိုက်နိုင်တထေးတွေကတိတ်တထောင်ရှိတယ်တိတ်တထောင်လုံးမပေးနိုင်ဘူးเนาะအဲ့တော့တထေးတွေကမပေးနိုင်လို့မဟုတ်ဘူးရှိသမျှအကုန်မပေးနိုင်မုတ်ဆိုးမကဒင်းကနှစ်ပြားပဲရှိတာဒီဟာကုံတော့ဘာမှမရှိတော့ဒါမဲ့ तू အဲ့ဒါကိုပေးရတယ်ဆိုတော့အဲ့ဒါကိုပဲကြည့်တာဖခင်ဘလောက်လဲဘလောက်ပမာဏလဲအဲ့ဒါကိုဘယ်တော့မှဖခင်တခင်မကြည့်
အခုလေဟလာ20ရတဲ့လူကလည်းအမြတ်က20 50လောက်ရအောင်ရှာတာမဟုတ်ဟာ50ရတဲ့လူကလည်း100လောက်တကယ်တော့ရှာမှာမင်းကတော်တော်လေးရထားတာနော်အဲ့လိုမပြောဘူးဖေ50ရတဲ့လူ50ရတယ်20ရတဲ့လူက20ပြန်အမြတ်ရတယ်တိုးပွားတာကိုပဲဖေဂုံပြုတ်ပေးတာဖြစ်တယ်ဒါကြောင့်တက်မှာရှိတဲ့အရေးချင်းကိုဒီတိုင်းထားဖို့မဟုတ်ဘူးတက်မှာရှိတဲ့အရာခက်သိမ်းကိုဒီတိုင်းထားဖို့မဟုတ်ဘူးတိုးပွားဖို့ရဘုရားသခင်ကအလိုရှိတယ်တိုးပွားဖို့လှုပ်ဆောင်ပါဒီတိုင်းမထားပါနဲ့အဲ့တော့တိုးပွားဖို့လှုပ်ဆောင်တဲ့သူတွေကိုဘုရားကဘာပြောလဲများစွာအမှုအခွင့်ကိုတင်လိုက်ကအပ်ပေးမယ်တင်းဤတခင်နဲ့သူစီးစိမ်ကိုဝင်စားပါတိုးပွားအောင်လဲလှုပ်နိုင်တယ်တိုးပွားအောင်လဲလှုပ်တယ်ဒီတိုင်းထိုင်မနေပဲနဲ့အဲ့တော့အဲ့ဒီတိုးပွားအောင်လှုပ်တဲ့လူကလေရှိပြီးရှိလာတယ်အဲ့တော့50ရတယ်အဲ့ဒီ50ကိုလည်းပြန်မတောင်းဘူးတခင်ကလေမတောင်းဘူးလုံးဝမတောင်းဘူးပေးလိုက်တာပေးလိုက်တဲ့ပြင်ကိုထပ်ပေးတယ်တခင်ကလေများစွာတော့အမှုအခွင့်ကိုငါပေးမယ်တင်လိုက်ငါအပ်ပေးအောင်မယ်တဲ့နော်ပြီးရင်တခင်နဲ့သူစီးစိမ်ဝင်စားပါကြင်ချီအမြင့်ရထားတဲ့50ကိုအရင်50ကိုကင်ထားပြီးတော့နော်များစွာတော့အရာလဲအပ်ပေးအောင်မယ်အဲ့ဒါတွေလဲများစွာအပ်ပေးမယ်အဲ့ဒါတွေလဲရအောင်မယ်ပြီးတော့တခင်နဲ့အတူစီးစိမ်လဲဝင်စားအောင်ရအောင်မယ်ကြည်စမ်းတော့ဖခင်ကလေဘလောက်ပမာဏမဟုတ်ဘူးတိုးပွားဖို့ရန်အတွက်လှုပ်ဆောင်တဲ့လူကိုဖခင်ကထပ်ထပ်ပြီးပေးတယ်နော်ပေးတဲ့အပြင်ကိုသူ့ရဲ့စီးစိမ်တွေလဲခံစားခွင့်ကိုဖခင်ကပေးတာဖြစ်တယ်နော်အဲ့တော့အဲ့မှာတယောက်ကအခွက်30အပ်ထားတဲ့တယောက်ခဏပြောသလိုပဲဘာမှမလုပ်ညီကြီးထဲမှာမြုပ်ထားတယ်နောက်ဆုံးဖះကပြောတယ်နင့်ရဲ့အဲ့ဒီပတ်စံကိုငါမလာခင်မှာမင်းဘာမှမလုပ်တတ်ရင်တောင်မှပွဲစားလက်ထက်အပ်ထားအဲ့လိုဆိုရင်ငါလာတဲ့အခါမှာအတိုးကိုအတိုးရနိုင်တယ်အဲ့ဒီပတ်စံမှာနော်အဲ့ဒီအရင်တစ်ခုပဲမဟုတ်ဘဲအတိုးရတဲ့အတွက်ကြောင့်တိုးပွားနိုင်တယ်အဲ့လိုပြောတယ်ဒီနေ့ကျမတို့ကကျမတို့မလုပ်နိုင်တာကျမတို့အရေးချင်းမရှိတာပဲထိုင်မစင်းစားနဲ့လုပ်တတ်တဲ့လူတွေကိုအပ်ပါတဲ့ကိုဖျားပေးထားတဲ့အရာတွေကိုလှုပ်တတ်တဲ့လူတွေလက်ထဲကိုအပ်ပါအဲ့ဒီမှာတိုးပွားတာဟာတင်တိုးပွားတာပဲဖြစ်တယ်တင်မလှုပ်ပေမဲ့လည်းလှုပ်တတ်တဲ့လူတွေလက်ထဲအပ်ပြီးတိုးပွားစေတာဟာလည်းတင်တိုးပွားတယ်လို့ဖျားကအဲ့လိုခံယူတယ်ကြောက်တချို့တွေကငါဘာမှမလှုပ်တတ်ဘူးငါဘာမှမပြောတတ်ဘူးငါဘလို့မှငါမလှုပ်ဆောင်တတ်ဘူးအဲ့လိုဆိုလဲစိတ်ချတင့်ရဲ့တင့်မှာရှိတဲ့အရာတိုးပွားဖို့ကတင်မလှုပ်ရင်လည်းလှုပ်တဲ့လူတွေကိုအပ်လိုက်အဲ့ဒီခါမှာတိုးပွားလာတာဒီတင်တိုးပွားတာပဲဖခင်တခင်ကအဲ့လိုသတ်မှတ်ပေးတယ်။ဒါကြောင့်ကျမတို့ဘာမှအကြောင်းပြချက်မရှိတော့ဘူး။ဖခင်ရဲ့တော့နိုင်ငံတော်မှာကျမတို့ဒီနေ့ဖခင်ပေးထားတဲ့အရာကိုတိုးပွားအောင်လုပ်ဖို့အတွက်ပဲဖခင်ကလိုချင်တာဖြစ်တယ်။တော့ဘလောက်လဲတကြက်ပဲတိုးပွားပွားငါမှုပဲတိုးပွားတိုးပွားတိုးပွားတာပဲဖခင်ကလိုချင်တယ်။တင်တိုးပွားရင်ပိုရ။ဘာမှမလုပ်ပဲထိုင်နေရင်ဘာမှဖြစ်မလာဘာမှလည်းရစရာအကြောင်းမရှိ။တော့ဒါကြောင့်အဲ့ဒီအရာနဲ့ဥပမာပေးထားတဲ့ဖခင်သိကောင်းတဲ့တော့အသက်ကောင်းတယ်ဒါကြောင့်ကျမတို့ဒီနေ့အသက်တာမှာအဲ့ဒီလိုဘာမှမလုပ်တဲ့လူဖခင်ကဘာပြောလဲဆိုသိုးညစ်ပြင်းရည်တော့ငယ်သားဘာပြောလဲဆိုရင်တင့်လက်ထဲကရှိသမျှအောင်ကနှုတ်အောင်မယ်အခွက်50ရတဲ့သူကိုပေးမယ်နော်ပြီးရင်အချောင်းကအချင်းသူဒီရတတ်ဤထိုးသူ၌ကြွယ်ဝပြည့်စုံစေခြင်းကပေးအောင်မီအချင်းသူဒီစည်ရဲ့ထိုးသူ၌ရှိသမျှကိုပဲနှုတ်လိမ့်တဘောကတော့ဆင်းရဲတဲ့သူတွေဟာဖျားပေးထားတဲ့အရာကိုတိုးပွားအောင်မလုပ်တဲ့လူတွေပဲဖျားကမျိုးစိပေးရင်မဆိုင်ဘူးအကုန်စားပလိုက်တယ်ဘလို့လို့တိုးပွားမလဲတင့်ကိုပေးတဲ့အထဲမှာတကြက်ပဲပေးပေးတော့တမတ်ပဲပေးပေးဘလောက်ပဲပေးပေးအဲ့ဒါမျိုးစိပါတယ်အကုန်လုံးစားဖို့မဟုတ်ဘူးဒီနေ့ကျမတို့ကရှိသမျှအရာအလုံးကိုတယောက်တည်းစားတယောက်တည်းသုံးကိုမိသားစုအတွက်ပဲကြည်နေရင်တော့တင်ဘယ်တော့မှမတိုးပွားနိုင်ဘုရားကောင်းကြီးရှိတဲ့လူကလေဒီတိုင်းထိုင်နေတဲ့လူမဟုတ်တိုးပွားအောင်လှုပ်ဆောင်တဲ့လူဖြစ်တယ်လှုပ်ဆောင်တဲ့အရာတိုင်းမှာတိုးပွားလာတယ်တင်မှာကောင်းကြီးရှိပြီးသားဘာမှမလုပ်ဘဲနဲ့ကိုယ်မှာကြောက်လို့အမျက်မရမှာကြောက်လို့နဲ့ကြောက်လို့နဲ့တင်ဘဝမှာမဖြတ်ကျော်ပါနဲ့လုံနိုင်တဲ့အရာထလုပ်ပါတိမရှိတဲ့ပမာဏနည်းနည်းများများလုံနိုင်တဲ့အရာကိုထလုပ်ပါဖရာတခင်တင့်ကိုကောင်းချီးပေးပြီးသားတိုးကိုတိုးပွားလာမှာဖြစ်တယ်เนาะဒါကြောင့်ဘာမလုပ်ပဲထိုင်နေတော့မြေကြီးတဲ့မြုပ်ထားရင်တော့ဘယ်တော့မှတင့်ရင်ကိုဖရာပေးတဲ့အရာတိုးပွားလာမှာမဟုတ်เนาะမတိုးပွားလေပိုဆင်းရဲလေမတိုးပွားလေပိုဆင်းရဲလေပဲတိုးပွားခြင်းနဲ့ဆိုရင်တော့တင့်လုပ်ကိုလုံမရကိုဘာမှမလုပ်တတ်ဘူးအရေးချင်းမရှိဘူးဆိုရင်တောင်မှတော့လုပ်တတ်တဲ့လူတွေကိုအပ်ပေးပါသူတို့လုပ်ပါလိမ့်မယ်
အဲ့ဒါတင်တိုးပွားတယ်လို့ဘုရားမှတ်ယူมาဖြစ်တယ်เนาะဒါကြောင့်အဲ့ဒါလေးကိုပြောပြချင်တယ်နောက်တစ်ခုကเนาะကျမတို့ဘလို့တိုးပွားအောင်ကျမတို့လုပ်မလဲခဏပြောသလိုဘာအရေးချင်းမှမရှိဆိုတော့ရှင်မတက်ခန်းကြီး73အငယ်23မှာဘာပြောလဲဆိုကောင်းသောမြေ၌အစ်စ်အစ်စ်ကိုကျဲခြင်းအကြောင်းအရာကတရားစကားကိုကြား၍နှလုံးသွင်းသည့်ဖြင့်အစ30အစ60အစ100ပွားများ၍အတီးတီးတတ်တယ်ဒါဆိုပွားများဖို့အတွက်တစ်မှာရှိတဲ့အရာကိုပွားများဖို့အတွက်ဘာလုပ်ရမလဲနံပါတ်1ကဘာလုပ်ရမလဲဆိုရင်တရားစကားကိုကြားပြီးတော့နှလုံးသွင်းရမယ်ဒီနှလုံးသားထဲမှာထည့်ထားเนาะအဲ့ဒီနှုတ်ကပတ္တမတရားတိုင်းအသက်ရှင်မယ်ငါကြံတဲ့အရာငါဂယုမဆိုင်ဘူးနှုတ်ကပတ္တမတရားတိုင်းငါဘဝမှာငါအသက်ရှင်မယ်လို့တင်ဆုံးဖြတ်ပြီးနှလုံးသားထဲမှာအဲ့ဒီနှုတ်ကပတ္တရားတော်ကိုတင်နာခံပြီးလက်တွေ့လှုပ်ဆောင်နေဆိုရင်အစ30အစ60အစ100ပွားများပြီးတော့အတီးတီးမယ်တဲ့ဟာလေလုယာတင်ဘဝမှာဘာမှမလုံတတ်လို့အရေးချင်းမရှိလို့အခွင့်အရေးမရှိလို့เนาะဘာမှမလုပ်ဘူးဆိုတာမျိုးမဟုတ်ဘဲနဲ့ဒီနေ့တိုးပွားခြင်းနံပါတ်1ကဘာလဲဆိုဘလို့တိုးပွားလာမလဲဖျားစကားကိုကြားပြီးတော့ခွန်အားရတယ်ဆိုတာနဲ့မပြီးသွားဘဲနဲ့လက်တွေ့အသက်ရှင်ရမယ်လက်တွေ့အသက်ရှင်တဲ့အခါမှာတင်းရဲ့အတ္တတာမှာတိုးပွားလာမှာဖြစ်တယ်အစ30အစ6050တမားက50ရတာတစပဲရှိသေးတယ်เนาะဒီနေ့အစ30အစ60အစ100ပွားများလာမယ်ဖယားစကားကိုနားထောင်ဖယားစကားအတိုင်းအသက်ရှင်ဖယားပြောတဲ့အတိုင်းအသက်ရှင်အစဘောင်မြောက်များစွာတင့်ရဲ့တက်တာထဲမှာတိုးပွားလာမှာဖြစ်တယ်เนาะဒါကြောင့်ကိုယ်မှာရှိတဲ့အရာကိုယ့်ရဲ့တက်တာထဲမှာတိုးပွားခြင်းဘလို့ရောက်လာမလဲဖယားရဲ့ကောင်းချီးဘလို့ရောက်လာเนาะဖျားစကားကိုနားထောင်ရမယ်ဖျားစကားကိုလက်တွေ့အသက်ရှင်ရမယ်ဖျားစကားအတိုင်းကိုယ့်ရဲ့တက်တာထဲမှာလက်တွေ့အရာအလုံးကိုအသက်ရှင်ရမယ်เนาะဆိုတော့နောက်တစ်ခုဗာပြောထားလဲဆိုရင်ကပ္ပဦးကြံခန်းကြီးနဲ့အငယ်ရှစ်မှာထာဝရဘုရားဒီလည်းအရှိမျက်နှာအေဒင်ရ၌ဥယျာဉ်ကိုစိုက်ပျိုးပြီးလေဖန်ဆင်းတော်မူသောလူကိုထိုဥယျာဉ်၌နေရာချတော်မူ၏เนาะအဲ့ဒါခဏတော့ကလည်းကျွန်မပြောသွားတယ်ဥယျာဉ်ထဲမှာဖျားကနေရာချဆိုတော့အရာအလုံးကိုဖန်ဆင်းပြီးတော့တဲ့နော်အေဒင်ရတဲ့ဥယျာဉ်ကိုစိုက်ပျိုးပြီးလင်ဖန်ဆင်းတော်မူသောလူကိုထိုဥယျာဉ်၌နေရာချဒါကြောင့်ဖယားကတင့်ရဲ့အတ္တတာထဲမှာအရာအလုံးလိုအပ်တဲ့မြတ်အရာအလုံးတင့်အထဲမှာပဲထည့်ထားပေးတာပြီနော်တင့်အထဲမှာပဲထည့်ထားပေးတယ်အာထံက तू ကလိုတယ်ဆိုတဲ့အရာကိုသူ့အထဲရပဲဖယားကထုတ်ပြီးအေးဝါကိုဖန်ဆင်းပေးတယ်ကြောင့်တင့်အထဲမှာဖယားကတင့်အတွက်လိုအပ်တဲ့မြတ်ကိုထည့်ထားပေးပြီးသားပဲနေရာချထားပြီးပြီးသားပဲတင်လုတ်ကြည့်ပါတင့်အထဲကတဖြည်းဖြည်းပေါ်ထွက်လာလိမ့်မယ်ဘာဖြစ်လို့အဲ့ဒါကိုတင်မသိလဲဆိုဘာမှမလုတ်ကသေးလို့တင်လုတ်လေးလေးတင့်အထဲမှာဖျားထည့်ထားတဲ့အရာတွေပေါ်လာလေးလေးဖြစ်လာလိမ့်မယ်ကဘာဦးချန်ခန်းကြီး40ခုအငယ်29မှာဗာရေးထားဤတေလသားတို့ဒီအေဂုတုပြီးဂောရှေအရ၌နေတဖြစ်ဥ္စာရတတ်၍တိုးပွားများပြားကြ၏အဲ့တော့ဣတိရလူတွေဟာအေဂုတုပြီမှာအေဂုတုဆိုတဲ့လောကမှာနေတဲ့အခါမှာဂောရှင်အရက်မှာနေတဲ့ဖြစ်ဥ္စာရတတ်၍တိုးပွားများပြားကြိုက်။ဒါမှတစ်ခဏကကျွန်မပြောတယ်ဖျားစကားနားထောင်အသက်ရှင်ရင်ဖျားစကားတိုင်းအသက်ရှင်ရင်တိုးပွားခြင်းကောင်းခြင်းမင်္ဂလာတက်ရောက်လာ။ဖျားရဲ့ကောင်းခြင်းမင်္ဂလာတင်းရဲ့တက်တာထဲမှာအလုံးလုံးလာ။နော် activate ဖြစ်လာ။ဆိုတော့ရထားပြီးသား activate မဖြစ်လာဘူးအဲ့ဒါကနော်ဆိုတော့ကျမတို့ဖုန်းတွေမှာ software မသုံးဘူးဆိုရင်ဘယ်တော့မှ activate မဖြစ်သုံးတဲ့အရာကတော့ activate ဖြစ်ဒါကြောင့်ကျမတို့သုံးဖို့လိုတယ်เนาะဆိုတော့ဣတိလလူတွေကဘာကြောင့်မလို့ဥ္စာရတတ်ပြီးတိုးပွားများပြားလဲဆိုရင်အေကတုပြီမှာရှိတဲ့ဂောရှင်အရတ်မှာနေလို့ဖျားတတ်မှတ်ထားတဲ့အရတ်မှာနေလို့တိုးပွားလာတယ်အာဒံနဲ့ဣဝါကိုလည်းဖျားကနေရာချတယ်ဣတိဥယျာဉ်မှာနေရာပေးတယ်အဲကျမတို့ရဲ့နေရာဆိုတာရှိတယ်အဲ့ဒါကဘာလဲဆိုဖျားရဲ့မျက်မှောက်တော်လို့လဲခေါ်တယ်ဖျားထားတဲ့နေရာမှာနေခြင်းဟာဖျားလှုပ်ခိုင်းတဲ့အရာလှုပ်ခြင်းဟာဖျားထားတဲ့နေရာမှာနေခြင်းဟာတိုးပွားစေတာဖြစ်တယ်သိရင်သက်သာမှာနော်ဖျားကောင်းခြင်းမင်္ဂလာ activate ဖြစ်လာတိုးပွားခြင်းတွေတက်ရောက်လာတယ်မြေကြီးပြည့်တဲ့အထိတိုးပွားလာတယ်အဲ့ဒါကိုနိုင်ရတဲ့အစွမ်းတက်တိတွေပြန်ရလာတယ်ပြီးအုပ်ဆိုးရတဲ့အခွင့်အထိရလာတာဖြစ်တယ်နော်ဆိုတော့အဲ့ဒါကိုကျမတို့တွေ့ရတယ်နောက်နော်ကျမနောက်တစ်ယောက်အကြောင်းပြောပြချင်တယ်ရာဇဝင်ကျုပ်ဒုတိယဆောင်ခန်းကြီး29အငယ်6မှာဗာပြောလဲဆိုထိုတို့ယောသန်ဒီမိမိဖျားရခင်ထောင်ရဖျားရှေ့တော်၌မိမိအချစ်တို့ကိုပြင်ဆင်တော်ကြောင့်တကိုးတိုးပွားသည်
ဆိုတော့ဒီမှာယောသန်ဟာမိမိဖျားသခင်ထာဝရဖျားရှေ့တော်မှာမိမိအကျင့်ကိုပြင်တဲ့အတွက်ကြောင့်တကိုးတိုးပွားတယ်ယောသန်ကဘရင်မှာနော်ဘရင်တကိုးအာနာရှိပြီးသားပဲအဲ့မဲ့ရှိပြီးသားဆိုမဲ့ဘရင်ဆိုမဲ့တကိုးအာနာရှိလို့အရာအားလုံးကပြည့်စုံသွားတာမဟုတ်ပါဘူးတကိုးအာနာရှိလဲပုံကန်တဲ့လူတွေရန်လိုတဲ့ရန်ဒူတွေပေါ်လာတတ်တာဖြစ်တယ်အဲ့ဒီတကိုးတွေဟာတိုးပွားနေမှเนาะဒီတိုင်းမှာရှိနေရင်တော့သူ့ထက်သားတဲ့အရာတွေလောကမှာအများကြီးရှိသွားနိုင်တယ်။ကြောင့်လောကကအရာတွေကဒီနေ့အများအားเนาะတိုးပွားနေတယ်။မကောင်းတဲ့အရာတွေကတိုးပွားနေတယ်။ကျမတို့ယုံကြည်သူတွေကเนาะဖျားနဲ့တတ်ဆိုင်တဲ့အရာတွေမတိုးပွားဘူး။ဟိုရှေ့ခေတ်တုန်းကဟိုရှိထားတဲ့နှုတ်ကပတ်တော်ပဲရှိတယ်။အခုဘာမှမရှိဘူး။ဟာအရင်တော့ကလည်းဒီတိုင်းပဲအခုလည်းဒီတိုင်းပဲဂျပန်ခေတ်တုန်းကနှစ်ချင်းခံပြီးဒီချိန်ထိဒီတိုင်းပဲဘာမှမပြောင်းလဲလို့ဆိုရင်တော့အဲ့ဒါသင်ရဲ့အတ္တတာဟာမတိုးပွားတဲ့အတ္တတာကောင်းကြီးမရှိတဲ့အတ္တတာဖြစ်တယ်။ကောင်းကြီးရှိတဲ့အတ္တတာကတိုးပွားတယ်။အဲ့တော့ယောသန်ဟာဘလို့လုတဲ့အခါမှာဖျားသူ့ကိုတိုးပွားစေလဲသူ့တကိုးတိုးပွားစေလဲဆိုရင်မိမိအကျင့်ကိုထာဝရဖျားရှေ့မှာပြင်တယ်။ပြင်ဆင်တယ်။ကျမတို့ရဲ့အကျင့်မကောင်းတဲ့အချက်တွေကိုဒီနေ့ထာဝရဘုရားရှေ့မှာအဲ့ဒါကဘာပြောလဲဆိုရင်ဘုရားရဲ့နှုတ်ကပတ်တော်နဲ့အညီဘုရားပြောတဲ့အတိုင်းပြင်ဆင်တာဟာငါအယမ်းစိတ်တိုးတာနော်ငါမရဘူးဒါမျိုးနဲ့ပတ်သက်လိုက်ငါမရအောင်အယမ်းစိတ်တိုးတာငါတီးမခံတတ်ဘူးသို့တော်လည်းဘုရားကပြောလာရင်အဲ့ဒီစိတ်ကိုပြင်ဆင်တာအဲ့ဒီအချက်ကိုပြင်ဆင်တာဟာငါမရဘူးဒီလိုမျိုးဆိုငါကလုံးဝတီးမခံနိုင်ဘူးเนาะအားအဲ့လိုမျိုးဆိုတော့ပွဲသိမ်းမှဟလာဟာခါတဲ့လက်တွေရောခြေတော့ရောအကုန်ရောက်တာဆိုတော့ကျမတို့ကအဲ့လိုမျိုးဘလောက်ပဲကျမတို့အသက်တာထဲမှာအဲ့ဒီအကျင့်တွေရှိရှိဖျားမကြိုက်ဘူးဆိုရင်ပြင်ဆင်တတ်တဲ့သူကအများတန်းရှိတဲ့အရာတိုးပွားလာမှာဖြစ်တယ်ယောသန်ကရှင်ဘရင်ဖြစ်ပေမဲ့ဖျားရှိမှသူ့ရဲ့မကောင်းတဲ့အကျင့်တွေကိုဖျားစကားအတိုင်းပြင်ဆင်တဲ့အခါမှာသူ့ရဲ့တကိုးတိုးပွားတယ်အဲ့ဒီအရာကဘာလဲဆိုသူ့ကိုနှောက်ရှက်မဲ့သူ့ကိုတိုက်ခိုက်မဲ့ရန်သူတွေမရှိတော့သူ့တကိုးတိုးပွားတဲ့အတွက်ကြောင့်လူတွေကကြောက်ရွံ့ရတယ်နော်ဆိုတော့အဲ့ဒီတကိုးတိုးပွားစေနိုင်တာဖျားပဲရှိတယ်ဘယ်အရာမှမရှိဘူးဖျားပဲတိုးပွားစေနိုင်တာဖြစ်တယ်ဒါဆိုဖျားရဲ့ကောင်းချီးမင်္ဂလာကပဲတိုးပွားစေတယ်အဲ့တော့သင်ကအဲ့ဒီတိုးပွားခြင်းသင်ရဲ့တတ်တာမှာကောင်းချီးမင်္ဂလာတက်ရောက်လာဖို့သင်ရဲ့အကျင့်ကိုရောတန်ကဲတော့ပြင်ဆင်တတ်မယ်ဆိုရင်ဖျားပြောတဲ့အတိုင်းပြင်ဆင်တတ်မယ်ဆိုရင်တဲ့အသက်တာမှာရှိတဲ့အရာတွေတိုးပွားလာမှာဖြစ်တယ်။နော်ဆိုတော့အဲ့ဒီအရာကိုစမ်းစာထဲမှာကျွန်တော်တို့တွေ့ရတာဖြစ်တယ်ဒီနေ့မှာ။နံပါတ်1ကျွန်တော်တို့ဖရားရဲ့ကောင်းကြီးတွေကျွန်တော်တို့အသက်တာထဲမှာ activate ထင်ရှားလာဖို့အတွက်ကျွန်တော်တို့ဟာဘာလုပ်ရမလဲ။ဒီတိုင်းထိုင်နေဖို့မဟုတ်။သူဟာနဲတယ်များတယ်နဲ့ခံစားနေဖို့မဟုတ်။ထလုပ်ဖို့ဖြစ်တယ်။တစုံတစ်ခုထလုပ်ဖို့ဖြစ်တယ်။အဲ့ဒီအရာကတိုးပွားခြင်းကောင်းခြင်းမင်္ဂလာတဲ့ရဲ့အသက်တာထဲမှာ activate ဖြစ်လာမှာဖြစ်တယ်။နော်ဖခင်ကကျမတို့ကိုတိုးပွားဖို့ကောင်းချီးပေးထားပြီးသားဖြစ်တယ်နော်ဆိုတော့ပြီးတော့နော်ဒီမှာဗာပြောထားလဲဆိုရင်ထာဝရရှင်ဖခင်နော်ကဗာပြောထားလဲဆိုဒီနေ့ကောင်းချီးပေးဖို့တိုးပွားဖို့ကဖခင်ထားတဲ့နေရာမှာနေရမယ်နော်ဖခင်ထားတဲ့နေရာမှာနေဂေါရှင်အရမှာဣတေလလူတွေနေတဲ့အတွက်ကြောင့်အုတ်စာတိုးပွားတယ်တဲ့နော်အုတ်စာရတ်တက်ပြီးတော့တိုးပွားတယ်အဲ့ဒီနေရာမှာနေတဲ့အခါမှာဖခင်ရဲ့ကောင်းချီးမင်္ဂလာတိုးပွားလာတော့သူတို့ဘာမှတိတ်မလုံတတ်ပင်မဲ့လုံဖို့အခွင့်အရေးမရှိပင်မဲ့လေဖခင်တခင်ကတိုးပွားခြင်းကောင်းခြင်းမင်္ဂလာပေးတယ်။ဒါကြောင့်ဖခင်ထားတဲ့နေရာမှာနေပါ။တော့မမ့်မိမယ်လို့ကျမယုံကြည်တယ်။ဖခင်စကားနားထောင်ပါဖခင်ပြောတဲ့အတိုင်းကျမတို့နော်အသက်တာမှာနားထောင်မဲ့ဆိုရင်အဥ္စာတိုးပွားမှာဖြစ်တယ်။ရတတ်မှာဖြစ်တယ်။နော်ဆိုတော့အဲဒီနေ့မှာကျမတို့ဖခင်ရဲ့ကောင်းခြင်းမင်္ဂလာတွေကျမတို့အသက်တာထဲမှာနော်တကယ်ရောက်ရှိခံစားဖို့ရံအတွက်ရောက်ရှိဖို့ရံအတွက်ဖခင်ကောင်းကြီးရှိတာပဲငါတို့ဘာလို့မတိုးပွားလဲဖခင်ကောင်းကြီးရှိတယ်လို့ပြောပြီးဖခင်ကောင်းကြီးပေးတယ်လို့ပြောပြီးတော့ငါတို့ကအများကငတ်တလဲပြတ်တလဲဟာလာပတ်စံလဲအဲ့လိုပဲရှိတလဲမရှိတလဲဘာလို့ဖြစ်နေလဲအများကဘာလို့မတိုးပွားလဲဆိုရင်သင်ကိုယ်တိုင်ဖခင်စကားနားမထောင်လို့ပါเนาะဆိုတော့ဒီတိုင်းပဲနေဖို့မဟုတ်ဘူးကျမတို့ကလှုပ်ဆောင်ဖို့ဖြစ်တယ်เนาะဒီတိုင်းပဲခံစားနေဖို့မဟုတ်ဘူးကျမတို့လှုပ်ဆောင်ဖို့ဖြစ်တယ်နော်ဆိုတော့နောက်နော်ဆိုတော့ဖျားစကားကိုနှလုံးသွင်းပြီးရောလက်တွေ့အသက်ရှင်တဲ့အခါမှာဖျားစကားအတိုင်းသက်ရှင်တဲ့အခါမှာနော်ကျမတို့အဲကဘာဦးချန်းနော် sorry ဆိုတော့ဒီမှာရှင်မတ်တဲ73ထဲမှာတွေ့ထားအဲပြောထားတဲ့အတိုင်းပဲပေါ့နော်ဆိုတော့ဖျားစကားကိုနှလုံးသွင်းပြီးရောလက်တွေ့အသက်ရှင်မယ်ဆိုရင်အဆ30အဆ60အဆ100တိုးပွားမယ်များပြားမယ်လို့ပြောထားတယ်အဲကြောင့်ဖျားစကားနားထောင်အသက်ရှင်တဲ့သ
ူတွေဖြစ်ဖို့လိုတာဖြစ်တယ်เนาะနောက်တစ်ခုဖះရှေ့မှာအကျင့်ကိုပြင်ဖို့လိုတယ်ဖះစကားအတိုင်းကိုယ့်ရဲ့အကျင့်တွေကိုပြင်ရငါကဒါမျိုးဆိုရင်ဒေါရထွက်တတ်တယ်ငါဒါမျိုးဆိုတီးမခံတတ်ဘူးငါကဒီလိုမျိုးဆိုရင်ဘသူ့ကိုမှငါခွင့်မလွတ်ဘူးဆိုတာမျိုးမဟုတ်ပဲねဖះပြောလာရင်ကိုယ့်ရဲ့အကျင့်ကိုပြင်ဆင်တတ်တဲ့သူကသူကဖះတဲ့ကိုပေးထားတဲ့အရာတွေတင့်ရတတ်တာထဲမှာတိုးပွားခြင်းကောင်းခြင်းမင်္ဂလာခံစားရမယ်ဆိုတဲ့အရာကိုဒီကနေ့မှာဝင်ကပေးချင်တာဖြစ်ပါတယ်เนาะဒါကြောင့်မလို့ခဏလောက်အခုချိန်မှာဆုတောင်းပေးခြင်းနဲ့เนาะဒီနေ့ကျမတို့မတိုးပွားဘဲနဲ့เนาะ2023မှာကျမတို့အချိန်တွေကိုဖြတ်တန်းလာခဲ့ပြီးအခု2022မှာကျမတို့ဒီတိုင်းမနေတော့ကျမတို့တိုးပွားတဲ့သူတွေဖြစ်ချင်နေဆိုရင်နံပါတ်1ကျမတို့ဒီတိုင်းမနေဘူးကျမတို့မှာဖះပေးထားတဲ့အရာတွေကိုကျမတို့အသုံးပြုဖို့လိုတယ်เนาะကျမတို့အသုံးပြုဖို့လိုတယ်တကယ်လို့ကိုဘာမှမလုပ်တတ်ဘူးလို့ထင်လုပ်တတ်တဲ့လူတွေကိုအပ်ဖို့လိုတယ်เนาะဆိုတော့အဲပြီးရင်ကျမတို့ဘာလုပ်ဖို့လိုလဲဖះစကားကိုနှလုံးသွင်းပြီးတော့လက်တွေ့အသက်ရှင်ဖို့လိုတယ်နောက်ကိုယ့်ရဲ့အကျင့်တွေကိုဖះပြောတဲ့အတိုင်းပြင်ဆင်ဖို့လိုတယ်ဖះထားတဲ့နေရာမှာနေဖို့လိုတယ်အဲ့လိုဆိုရင်တင့်ဘဝမှာအဲ့ဒီတိုးပွားခြင်းကောင်းခြင်းမင်္ဂလာတွေက activate ဖြစ်လာမှာဖြစ်တယ်เนาะဆိုတော့တင်ကောင်းခြင်းမရှိတာမဟုတ်ဘူးတင်ဘာမလုပ်ပဲထိုင်နေတာတင်ကောင်းခြင်းမရှိတာမဟုတ်ဘူးဖះစကားအတိုင်းတင်သက်မရှင်တာတင်ကောင်းခြင်းမရှိတာမဟုတ်ဘူးဒီနေ့ဖះထားတဲ့နေရာမှာတင်မနေတော့တင်ကောင်းခြင်းမရှိတာမဟုတ်ဘူးဒီနေ့တင်အကျင့်တွေကိုတင်ဖះစကားအတိုင်းမပြင်သေးလို့ပါနော်ဒါကြောင့်ကျမတို့ကအတီးအမျိုးမျိုးအကျင့်တွေရှိမှာပါနော်ဆိုတော့ဒါမဲ့ဖះစကားအတိုင်းတင်အကျင့်တွေကိုပြင်မဲ့ဆိုရင်တိုးပွားလာမှာဖြစ်ပါတယ်နော်ရှိတဲ့အရာတွေတိုးပွားလာမယ်နော်အဲ့ဒီအရာအတွက်နော်ခဏလောက်ကျွန်မဆုတောင်းရအောင်ကျွန်မတို့နော်ကျွန်မတို့တက်တာထဲမှာဒီနေ့မတိုးပွားတဲ့အရာတွေငါတက်လက်ပြက်တက်လက်နော်ရှိတက်လက်မရှိတက်လက်ဖြစ်နေတဲ့အရာတွေကနေလွတ်မြောက်ပြီးတော့ဒီနေ့တင်းရဲ့တက်တာဟာတကယ်ကြွယ်ဝပြည့်စုံအမြဲတမ်းသုံးလောက်တဲ့ဥစ္စာအစဉ်ရှိဖို့အမြဲတမ်းတင့်ရဲ့ဘဝမှာတိုးပွားဖို့မြေကြီးကိုပြေပြီးနိုင်ဖို့အုပ်ဆိုးရတဲ့အခြေအနေကြီးရောက်ဖို့ရန်အတွက်ကဒီနေ့တင့်ရဲ့အတ္တမှာအဲ့ဒီအရာတွေကိုကျမတို့သိချလိုက်လို့ဖို့လိုပါတယ်ဆိုတဲ့အရာတော့ကိုယ်တိုင်ဆက်ကပ်ရအောင်တတ်တာမှာခဏလောက်ကျမတို့ဆုတောင်းရဟာလေလုယာဖဖျားရှင်ကိုရဲ့နာမတော်ကောင်းချီးပေးတယ်ဒီနေ့ကိုရောရဲ့တိုးပွားခြင်းကောင်းခြင်းမင်္ဂလာတွေကိုရောကောင်းခြင်းမင်္ဂလာဟာရှိတဲ့အရာတွေကိုတိုးပွားစေတယ်ကိုရောကောင်းခြင်းမင်္ဂလာဟာတိုးပွားရုံသာမကပဲအဲ့ဒီအရာတွေကိုမြေကြီးပြည့်တဲ့အထိကိုရောကောင်းချီးပေးတယ်နိုင်ရတဲ့ခွင့်ကိုဘုရားသခင်ပေးတယ်မလုံနိုင်တဲ့အရာတွေတော့ကိုရောအဲ့ဒီအရာတွေကိုလုံဆောင်နိုင်တဲ့အရေးချင်းကိုဘုရားသခင်ထည့်ပေးတယ်ပြီးတော့အုပ်ဆိုးရတဲ့အခွင့်အထိပေးတယ်ဆိုတော့ကိုရောရဲ့ကောင်းချီးမင်္ဂလာထဲမှာပါဝင်တဲ့အရာတွေကိုဒီနေ့ကြားသိရတယ်ဒီမှာရှိတဲ့သူအယောက်စီတိုင်းရဲ့အသက်တာမှာကိုရောဒီနေ့ငတ်တလဲပြက်တလဲရှိတလဲမရှိတလဲလုံနိုင်တဲ့အရာရှိတဲ့အရာဖြစ်တယ်လို့မလုံနိုင်တာတွေမြောက်များစွာရှိတဲ့အသက်တာကနေလွတ်မြောက်ပြီးတော့ဒီနေ့ဖခင်ရဲ့ကောင်းချီးမင်္ဂလာတွေအသက်တာမှာရပြီးသားကောင်းချီးမင်္ဂလာတွေယေရှုခရစ်တော်အဖေရပြီးသားကောင်းချီးမင်္ဂလာတွေ activate ဖြစ်ပြီးခံစားလာရဖို့အတွက်ဟိုးရောက်စီတိုင်းဟာဒီတိုင်းမဲမနေဘဲနဲ့ကိုရောဟိုးကိုရောဖခင်ပေးထားတဲ့ကောင်းချီးမင်္ဂလာဟိုးကိုရောပေးထားတဲ့လူကိုရောအတီးတီးကိုကိုရောပမာဏမတူပဲပေးထားတဲ့အရာတွေကိုတကယ်ပဲအသုံးပြုတတ်တဲ့သူတွေဖြစ်စေပါ။ဟိုးကိုရောဘာမှမလုပ်နိုင်ဘူးလို့ဟိုးကိုရောခံစားရတဲ့လူတွေလည်းလုပ်နိုင်တဲ့လူတွေကိုအပ်ပြီးတော့ဟိုးကိုရောမျိုးစိတ်ကျဲပြီးတော့ဟိုးတကယ်ပဲပေးအပ်ပြီးတော့လုံဆောင်ခိုင်းတဲ့အသက်တာမျိုးဖြစ်ဖို့ရန်အတွက်ကိုရောအထူးပဲမဆပါ။ဟိုးဖတ်ဖျားရှင်ကိုရောဒီနေ့ဟိုးဖျားတခင်ကိုရောဟိုးဖျားထားတဲ့နေရာမှာနေတတ်တဲ့လူတွေဖြစ်စေပါ။ဟိုကိုရောဒီနေ့ဖျားရဲ့ဇကားတွေကိုကြားတဲ့အခါမှာလက်တွေ့အသက်တာမှာအသက်ရှင်တဲ့သူတွေဖြစ်စေပါ။ကိုယ့်ရဲ့မကောင်းတဲ့အကျင့်တွေကိုဖျားရဲ့နှုတ်ကပတော်အတိုင်းပြင်ဆင်တဲ့သူတွေတည်တည်ဖြစ်လာစေပါ။ကိုရောအထူးပဲမဆပါ။ဟိုအော်ဖဲကိုရောရှင်ဖျားအရောက်စီတိုင်းရဲ့အသက်တာမှာနှစ်သစ်မှာ2022မှာကောင်းချီးမင်္ဂလာတွေနဲ့တိုးပွားခြင်းတွေနဲ့နိုင်ရတဲ့အခွင့်အရေးနဲ့အုပ်ဆိုးရတဲ့အခွင့်အရေးနဲ့အသက်တာထဲမှာအသက်ရှင်နိုင်တဲ့သူတွေတည်တည်ဖြစ်စေပါမိကြောင်းယေရှုနာမ၌ကောင်းချီးပေးလက်ဆုတောင်းပါရယ်ဖဖျား။အာမင်။အရောက်စီတိုင်းပေါ်မှာဖျားရှင်ထူကောင်းချီးပေးပါစေ။